ဆရာတို့အရင်နေ့က LED တွေအများကြီးကိုထွန်းပြခဲ့တယ်အဲ့ဒီ LED တွေထွန်းပြတဲ့ program လေးကိုပြန်ကြည့်မယ်ပြီးလို့ရှိရင်အဲ့ဒီ program လေးကိုဘယ်လိုပြင်ဆင်ပြီးတော့ရေးလို့ရလဲ function တွေဘယ်လိုတိစောက်လို့ရလဲဆိုတာကိုရှင်းပြပေးမယ်အခုဆရာတို့ဒီမှာအရင်နေ့ကရေးထားခဲ့တဲ့ program လေးသဘောတရားလေးကြည့်အောင်အဲ့တော့သူ့ရဲ့ program မှာ original ပါလာတဲ့ဒီ code ကလေးတွေရှိတယ်ဒါကဘာကိုပြောရလဲဆိုတော့ဆရာတို့သူတိမှတ်ထားခြင်းတဲ့အကြောင်းအရာလေးတွေကိုရှေ့က slash လေးနှစ်ခုခံပြီးတော့ရေးထားတာဖြစ်တယ်ဆရာတို့ကိုယ်တိုင်လည်းဒီလို slash လေးတွေခံပြီးတော့တိမှတ်ထားလို့ရတယ်ဥပမာဆိုလို့ရှိရင်ဒီ code တစ်ပိုင်းပေါ့နော်ဒီအပေါ်ကဒီ code ၄ချောင်းဒီ LED အနီရောင်ကိုဖွင့်ဖို့အတွက်သူတုံးထားတာဖြစ်တယ်ဒီမှာတော့သူ LED အနီရောင်မဟုတ်တော့ LED အဖြူရောင်ဖြစ်သွားပြီဆရာကျိုးပြောင်းချိလိုက်တာအဲကြောင့်မို့လို့ဒီကောင်က white LED ကို on off once ဒီကုတ်ကိုတစ်ခါ run လိုက်လို့ရှိရင်တစ်ချိန်အဖွင့်ပိတ်ဖြစ်မယ်ဒါသည်ဆရာတို့အဖြူရောင်အတွက်ဆိုတဲ့ဟာလေးကိုဆရာတို့ဒီမှာပေးထားလိုက်တာပဲအဲ့တော့ဒီ command လေးတွေကကုတ်တွေကိုဖတ်ရတာပိုလွယ်သေးတယ် command တွေအကြောင်းဆရာတည်တဲ့ဗီဒီယိုမလုပ်တော့ဘူးဒီထဲမှာပဲထည့်ပြီးတော့ဆွေးနွေးသွားတော့အဲ့တော့အဖြူရောင်ပြီးရင်3 က green sorry အနီရောင်ဒါပင်2ကအနီရောင်ပင်3ကအဝါရောင်အော်ဒီနည်းနဲ့ဆရာတို့ကဒီကုတ်တွေကိုအလွယ်တကူသဘောပေါက်အထောက်အကူပေးလိမ့်ဒါ orange တွဲဖြစ်မယ်ဒါ blue တွဲဖြစ်တယ်ဟုတ်ဒါတော့ green နောက်ဆုံးက white ဖြစ်အဲ့တော့အခုဆိုလို့ရှိရင်ဆရာတို့ LED လေးတွေခုနှလုံးကိုသူ LED တွေ6လုံးကိုထွန်းပြထားတယ်အဲ့ဒီ LED လေးတွေကိုအစဉ်တိုင်းအဖွင့်ပိတ်ပြုလုပ်သွားတဲ့ဒီကုတ်ကလေးတွေကိုတွေ့ရအဲ့တော့ဒီကုတ်တွေမှာထူးခြားချက်ရှိဘာတွေလဲကြည့်အောင်ဒီကုတ်မှာပင်နံပါတ်တွေကလွဲလို့ရှိရင်အကုန်လုံးအတူတူပဲနောက်ပြီးရင်ဒီကုတ်ကလေးတွေတခုကအုပ်စုလေးတွေဖြစ်နေတယ်တကယ်လို့သာဒီကုတ်ကလေးတွေကိုရှင်းလင်းအောင်ရေးနိုင်တယ်ဆိုလို့ရှိရင်ဆရာတို့အနေနဲ့ဖတ်ရတာပို့ပြီးတော့လွယ်မယ်ဒီကုတ်တွေကိုအသေးစိတ်သိထားဖို့လေတကယ်တော့မလိုဘူးဘာပြီးရင်ဘာလုပ်မယ်ဆိုတဲ့ procedure ကိုဆရာတို့ကဒီကုတ်တွေအကုန်လုံးဖတ်ပြီးမှသိရမယ်ဆိုလို့ရှိရင်တကယ်တမ်းကြာရင်အဆင်မပြေဘူးဒါကုတ်နဲတော့မလို့ဒါတော့မှအခုကုတ်အကြောင်းကြီးက90ဒီပါဖြစ်လာပြီတကယ်ကုတ်တွေအများများသွားပြီဆိုရင်မလွယ်တော့ဘူးဒါကြောင့်မလို့ဆရာတို့ကသူတို့အုပ်စုလေးတွေတစ်ခုချင်းစီကိုဒီ instruction လေးတွေတစ်ခုချင်းစီကိုဆရာတို့ကနာမည်တစ်ခုစီပေးပြီးတော့ဆရာတို့သူ့ကို function အနေနဲ့တည်ဆောက် function အကြောင်းမပြောခင်မှာ original ပါတဲ့ function လေးတွေအကြောင်းကိုပြန်ကြည့်အောင်အဲ့တော့ original ပါတဲ့ function တစ်ခုရှိတယ် setup ဆိုတဲ့ function နဲ့ loop ဆိုတဲ့ function နှစ်မျိုးရှိတယ်အဲ့ဒီ function နှစ်မျိုးမှာ setup ကတစ်ချိန်ပဲအလုပ်လုပ်တယ် loop ဆိုတဲ့ကောင်ကအချိန်ချင်းအလုပ်လုပ်တယ်ဒါတွေဒီတကယ်တော့သူ့အထဲထဲမှာ loop ကို function တစ်ခုကို looping ပတ်အောင်ရေးထားလို့ loop ဖြစ်နေတာဖြစ်တယ်တကယ်တမ်းက function တွေဒီခေါ်သုံးမှအလုပ်လုပ်တာဥပမာဆိုလို့ရှိရင်ဒီ pin mode ဆိုတဲ့ function ကသူ့ကိုခေါ်သုံးထားလို့အလုပ်လုပ်နေတာဖြစ်တယ်အဲ့လို function တွေကိုဘယ်လိုတိဆောက်မလဲ function အကျမ်းတယ်လေးကိုတိဆောက်ပြfunction တစ်ခုရဲ့အင်္ဂါရက်မှာအစိပ်ပိုင်းဘာတွေပါလဲ function တစ်ခုမှာဆိုရင်ပထမဆုံးသူ့ရဲ့ return data type ဒီ function ကို run လိုက်ရင်အဲ့ function ကဘာပြန်ပေးမှာလဲအခုဘာမှပြန်မပေးတဲ့အတွက်ကြောင့်ဆရာတို့တွေဒီ void function အမျိုးအစားဖြစ်တယ်အဲ့တော့ဒီ setup က loop တွေကဘာမှ return ပြန်မပေးဘူးဖြစ်တဲ့အတွက်ကြောင့်ဆရာတို့ကဒီ void function အမျိုးအစားဖြစ်တယ်လောတဲ့အဲ့တိုင်းပဲအရင်သိထားဖို့လိုမယ်ပြီးရင် function ရဲ့နာမည်ဆိုတော့ဆရာတို့က
ဒီ function ရဲ့နာမည်ကိုရှေ့မှာဆရာတို့ရေးတဲ့ function တွေကို fan လို့ထည့်လိုက်မယ်ဒါမှ function မှန်းသိအောင်ကိုရေးတဲ့ function မှန်းသိအောင်လို့ဥပမာဆိုလို့ရှိရင်ဟလာ white ဟလာ LED on white LED on အဲ့တော့အကြီးတစ်လုံးအသေးတစ်လုံးရေးတဲ့ရွယ်ချက်ကစကားစုတွေကိုခွဲဖို့အတွက်ဖြစ်တယ်စကားလုံးရဲ့အစတွေကိုအကြီးနဲ့ရေးပေးခြင်းအပြင်ဖတ်ပူလွယ်စေဖို့ရည်ရွယ်ထားတာဖြစ်တယ်ဒီကွင်းသားကွင်းပိတ်ကလည်းဘာအတွက်လဲဆိုတော့ဒါက function တစ်ခုတည်းကို input အနေနဲ့လိုအပ်ရင်ထည့်ပေးလို့ရအောင်ခွင်းထဲမှာထည့်ပေးလို့ရအခုဒီမှာဘာမှမထည့်တာတော့ဘာ input မှမပါဘူးဘာ output မှမပေးဘူးပြီးရင် instruction လေးတွေကိုရိုးရိုးစုထားလိုက်တာပဲအဲ့တော့ function ရဲ့နာမည်က function white LED on သူ့ကိုခိုင်းနေတဲ့ချိန်ကျရင်ဒီနာမည်လေးကိုခေါ်ခိုင်းလိုက်ရင်ဒီကုတ်တွေလာပြီးတော့အစားထိုးပြီးတော့ဝင်ပြီးတော့အလုပ်လုပ်အဲ့တော့ white LED on နဲ့ဒီကုတ်ကလေးကိုဆရာတို့ဒီမှာ copy ကူးလိုက်မယ် copy ကူးလိုက်ပြီးတော့လို့ရှိရင်ဆရာတို့ဒီမှာလာပြီးတော့ထည့်လိုက်ဒါဆိုလို့ရှိရင် function တစ်ခုတိစောက်တာပြီးသွားပြီဒါပဲအဲ့တော့ဒီကုတ်တွေအများကြီးနေရာမှာဒီ function နာမည်လေးနဲ့အစားထိုးပြီးတော့ခေါ်ခိုင်းလို့ရတယ်အခုဆရာတို့ဒီကုတ်တွေကိုဖြတ်ပလိုက်လို့ရပြီကို run ချင်တဲ့နေရာမှာဒီ function နာမည်လေးကိုထည့်ပြီးတော့အနောက်က cp column ထည့်ပေးလိုက်လို့ရှိရင်သူက function တစ်ခုအနေနဲ့အလုပ်လုပ်သွားပြီအဲ့တော့ကျန်တဲ့ LED တွေ on off အတွက်လေဒီမှာဒီကောင် on ရုံမကောက်ဘူး off ပါတဲ့အတွက်ကြောင့် off ပါရေးထားဒီမှာ LED တွေ off လုပ်ဖို့အတွက်ကိုလည်းထည့်ပြီးတော့ရေးပေးထားအဲ့ဒီနည်းနဲ့တခြား LED တွေအားလုံးရဲ့ဒီကုတ်တွေကိုလည်း function တွေတိစောက်ပြီးတော့အစားထိုးပြီးထည့်လို့ရသွားပြီအဲ့တော့ဆရာအားလုံးအတွက်ရေးလိုက်တော့မယ်နှစ်ခု3ခု4ခု5ခု6ခု9ခု6ခုပဲရှိတယ်အဲ့ဒီ6လုံးဆို6ခုပဲအဲ့တော့အဖြူရောင်ပြီးသွားလို့ရှိရင်အစိမ်းရောင် white နေရာမှာ green ထည့်လိုက်ရုံပဲအဲ့တော့ pin နံပါတ်က6ဖြစ်သွားမယ်ဒါလေးပဲကိုရတာနောက်တစ်ခုက blue ဖြစ်သွားမယ် pin နံပါတ်5ဖြစ်သွားမယ်blue ပြီးသွားလို့ရှိရင် orange က pin နံပါတ်4ဖြစ်သွားမယ်နောက်တစ်ခု yellow အဲ့တော့နာမည်တွေတော့မှားလို့မရဘူးစာလုံးပေါင်းအတိအကျရေးပေးဖို့လိုတယ်ပင်နံပါတ်က4ဖြစ်သွားမယ်ပင်နံပါတ်က3ဖြစ်သွားမယ်နောက်ဆုံးကြံခဲ့တဲ့ကောင်အနီရောင် LED red အဲ့တော့ red ကတော့ပင်နံပါတ်2နဲ့ချိန်တယ်အဲ့တော့ဒီ function တွေကိုဆရာတို့ကခေါ်ပြီးတော့အလုပ်လုပ်ဖို့အတွက်ဆိုရင်ဒီနေရာတွေမှာဝင်ထည့်လိုက်ရုံပဲသူနဲ့ဆိုင်နဲ့နာမည်လေးတွေဝင်ထည့်လိုက်ရုံပဲအဲ့တော့ဒီနေရာမှာ white နေရာမှာ green ဖြစ်သွားမယ်ဒီနေရာမှာဆိုလို့ရှိရင် blue ဖြစ်သွားမယ်စာလုံးအကြီးသေးစာလုံးပေါင်းမှားလို့မရဘူးဒီမှာဆိုရင် orange ဖြစ်သွားမယ်ဒီမှာဆိုရင် yellow ဖြစ်သွားဒီမှာဆိုလို့ရှိရင် red ဖြစ်သွားမယ်ဒီကုတ်တွေအလုပ်လုပ်လားမလုပ်လားသိအောင် simulation စမ်းကြည့်အောင်ဒါဆိုရင်အရင်ပုံမှန်အတိုင်းပဲတလဲစီအလုပ်လုပ်သွားတာကိုတွေ့ရလိမ့်ဒါသည်ဆရာတို့ function တိစောက်တဲ့အခြေခံသဘောတရားဖြစ်တယ်အဲ့တော့တကယ်ဆရာတို့ program တစ်ခုကိုရေးရင်ဘယ်ကနေစရေးမလဲဒါလေးကိုဆရာထပ်ပြီးတော့ရှင်းပြမယ်အဲ့တော့အခုသင်ခန်းစာလေးကိုဒီနားမှာပဲဖြတ်လိုက်ပါတော့မယ်အားလုံးကိုကျေးဇူးတင်ပါတယ်